တမရော်သားတွေအနေနဲ့အဲ့ဒီလိုမှရုံးမထွက်ကြဘူးဆိုရင်ပြည်သူထံကအာဏာကိုလက်နက်ပြပြီးမတော်မတရားယူလို့ရှိတဲ့ဒလိစိုးကနေတိုင်းပြည်ဟာဘရောမနလန်ထူနိုင်တော့မှမဟုတ်တော့ဘူးလို့လည်းဒေါ်စင်မောင်ကသတိပေးပါတယ်။ တချိန်မှာနိုင်ငံသားအားလုံးရဲ့နောက်ဆုံးရည်မှန်းချက်ဖြစ်တဲ့စစ်တပ်ကဗိုလ်ချုပ်ဖက်မှုကင်းတဲ့ဖက်ဒရယ်ပြည်တော်စုထူထောင်နိုင်ရေးအောင်ပွဲကိုရလိမ့်မယ်လို့ဒေါ်စင်မောင်ကဆိုပါတယ်။ဒါပေမဲ့အောင်မြင်မှုကိုထုစစ်နေတဲ့ဂျာကာလာမှာပုံဖြတ်မဲ့စိုးစိုးရွားရွားဖိနှိပ်မဲ့သွေးခွဲမဲ့ကိစ္စတွေကိုသတိကြီးစွာထားပြီးကြော်လွားဖို့လိုတယ်လို့တော့သူကသတိပေးပါတယ်။အောင်ပွဲစီကိုရောက်
Alung Amweda, Kilimelo, CRPH got Yonki Taja, Yosuke.